Nasangon chikere Yinkon den I met a pie sire Machimatita Kuliman yonye ke Bolo lune sa to male Bolo chichime a to pie sa me Chitne mi ta Mani hlehle Ma pien avu chetu Na chizi yatu pyode Zagadwe Ma nanai anku chitne Ne do Pien ladam nao so A pyong le ne No sa piba Ko ngoji lo ကျွန်တော်ပါတယ်မင်းဆုံးဖြတ်ချက်ကိုငါလည်းခံတယ်ချလို့ဘာမှမဖြစ်ခဲ့ကြလို့ပဲတခါမှမသိခဲ့ကြသလိုနေပြီမေအမ်ညီမကတော့ဒီရှိမှလည်းမောင်စင်ပြဲလာတဲ့ချင်းထွက်ထားတယ်ပေါ့နော်ဆိုတော့ဒါအဲ့တပုတ်ကတော့အမှန်ကတော့အမီပေါ့နော်အမီပေါ့အခုနောက်ထပ်ထွက်မှာကတော့တခြင်းတပုတ်ထွက်မှာမဟုတ်တော့ဘဲနဲ့မီနီအယ်ဘမ်ပေါ့နော်ထွက်တော့မယ်အခုညီမမနေ့တနေ့ကမှအခီးကနေပြန်ရောက်တာဆိ
တက်လာဒါမဲ့ညီမလေးကတော့ပြိုင်ပွဲကငငယ်ကလေးကပဲပြိုင်လာအခုဒီနှစ်ပိုင်းကြီးလာတဲ့အချိန်မှာဆက်မပြိုင်ဖြစ်တော့ဘူးဆိုတော့သူကတော့ပြိုင်ပွဲနဲ့တော်တော်အလံဝေးပြီးမှအခုသူပညာတော့တဖန်ပြင်ပြီးတော့ရောက်လာတာဆိုတော့ဒါမဲ့ညီမကတော့ပြိုင်ပွဲကိုပူပူနေနေမိနစ်တစ်နှစ်ကမှနောက်ဆက်ခွန်အောင်မှပြီးသွားတာဆိုတော့လေအာပြိုင်ပွဲအတွေ့အကြုံကတော့ညီမမှာအများကြီးရှိတယ်ဆိုတော့အာအတွေ့အကြုံခေါင်းနေပေါ့နော်အများကြီးပဲအမှတ်တရရလည်းအများကြီးပဲပြီးတော့judge တွေဒီ comment အောက်မှာပေါ့နော်ကိုယ့်ရဲ့အတန်ဘိုင်းဆိုင်ရာတွေအားလုံးလည်းပြုပြင်ခဲ့ပြီးပြီဆိုတော့ပြိုင်ပွဲကနေတက်လာတဲ့သူတယောက်ဖြစ်တဲ့အလျောက်အပရိသတ်တွေကကို့ကိုအဒီလို stage တွေမှာတွေ့ရတဲ့ခါကျရင်ဒါပဲပြိုင်ပွဲကဘသူလာတင်ထားရဒါမျိုးတွေ့တိကြရပေါ့နော်ဆိုတော့ကိုကအဲ့လိုပြိုင်ပွဲကနေတက်လာတဲ့အတွက်ကြောင့်မလို့ကိုကိုလည်းခုံယူတယ်ဘာလို့လဲဆိုတော့အဲ့ဒါကို့အတန်ရင်ရှင်းရဒီရှေ့ကပြိုင်ပွဲတွေမှာစစ်ခဲ့ပြီးပြီပေါ့နော်အရင်စစ်ခဲ့ပြီးပြီဆိုတော့ကို့အတန်ပေါ်မှာကိုယုံကြည်မှုရှိရှိနဲ့ဒါစိုးနိုင်တယ်ပေါ့နော်ဒီပြိုင်ပွဲကနေဆိုတော့အများကြီးအာပရိသတ်တွေအားပေးတယ်ပြိုင်ပွဲတစ်ခုတစ်ခုမတူဝင်မယ်လဲဒီပရိသတ်တွေပဲပေါ့နော်ဆိုတော့ဒီနာမည်လာတင်ထားရဆိုတဲ့နာမည်ကြားလိုက်တာနဲ့သူတို့အားပေးတယ်သူတို့ဘယ်လောက်ထိအားပေးတယ်သူတို့ဘယ်လောက်ထိချစ်တယ်သူတို့ဘယ်လောက်ထိဗိုလ်တီတွေလည်းပေးခဲ့ဆိုတာအများနဲ့လာပြောကြရပေါ့ဆိုအရန်ဝမ်းတာရပေါ့နော်ဆိုဒါအရန်ပျော်ပါတယ်လို့ဟုတ်တရားကြတော့ငငယ်တွေကပြိုင်နာတဲ့ပွဲလေးတွေရှိရဲဒါမဲ့အာတိကြတော့တိရအဲ့လိုပြိုင်ပွဲမှာလည်းတိခဲ့တဲ့သူလည်းရှိရဲပြီးတော့တချံတချင်းလေးတွေမှာအဲ့လိုမျိုးတိခဲ့တဲ့သူလည်းရှိရဲအာငငယ်တော့ကြတော့ပေါ့နော်အဲ့လိုမျိုးပြိုင်ပွဲမှာကျတော့ပြိုင်ခဲ့တယ်ဒါမဲ့အခုနောက်ပိုင်းကြောင်းလေးပိုင်းတက်တာနဲ့တကယ်ကျတော့အလန်းဝေးွားတယ်ပြိုင်ပွဲလည်းတကယ်အခုနောက်ပိုင်းပြိုင်ပွဲတိမပြိုင်ဖြစ်တော့ဘူးဒါမဲ့ပြန်ပြိတ္တတွေကျတော့တိကိုပြန်ပြီးတော့ယင်းနီးပြီးတော့ပြန်တိလာတာကျတော့ဒီနေ့မှဒီနေ့ပေါ့နော်ပျော်နေပါဆိုတဲ့ရှင်လေးမှာတိတို့နှစ်ယောက်ကိုပြန်ပြီးတော့တိလာပါမတင်တော့ဟိုပြိုင်ပွဲမှာယင်းနီးနေဆိုတိကျတော့အဲ့အချိန်မှာပြန်တွေ့ရဆိုဩကလေးလေးတော်တော်ကြီးလာပြီဆိုတော့သူကြီးဖြစ်သွားရောအဲ့လိုမျိုးပြောကြတာလေးအတွေ့ပါတယ်ဟုတ်ကဲ့အခက်ခဲဆိုတော့အဲ့လိုလူတိုင်းကတော့အခက်ခဲရတော့ကိုစီရောရှိကြပါတယ်ဒါပေမဲ့ဘောနောတူကျတော့လည်းအဲ့လိုမျိုးအခက်ခဲအရင်အဲ့လိုမျိုးအခက်ခဲရှိလားဆိုတော့လည်းအ
ချီရဒါပေမဲ့အဲ့လိုမျိုးအဆင်ပြေပြေနဲ့ပဲအဲ့လိုမျိုးဖြည့်ရှင်းသွားနိုင်တဲ့အခါလေးတွေလည်းရှိရတချို့ဟာကြအဲ့လိုမျိုးစိတ်ညစ်တဲ့အခါလည်းရှိရဒါပေမဲ့လည်းအဲ့လိုမျိုးစိတ်ညစ်စရာတွေကြုံလာတိုင်းလည်းအဲ့လိုမျိုးကိုကရှေ့ဆက်မသွားဘူးဆိုရင်လည်းဘာမှဖြစ်မှာမဟုတ်တော့အားကြောင့်လို့ပေါ့နော်အဲစိတ်ညစ်စရာကြုံလာပြီဆိုလည်းအကုန်လုံးကိုမိပြီးတော့ကိုဆက်ရှောင်းမယ်လမ်းအောင်ပဲအမဆက်သွားပါတယ်ဒီလိုကဲပါဟုတ်ညီမလေးပြောသလိုပဲပေါ့နော်အခက်ခဲကတော့တကယ်လူတိုင်းမှာရှိရဲ့အ ਨੇ မြအသေးကြီးစသဖြင့်ပေါ့နော်ရှိရဲ့ပေါ့နော်ညီမတို့ဂီတအနုပညာလမ်းကြောင်းနဲ့ပတ်သက်ပြီးတော့မှဒီတိုက်ခိုက်တယ်ဆိုရယ်အများကြီးရှိရဲ့ပေါ့နော်အဓိကဝေဖန်မှုတွေပေါ့ဝေဖန်ဒါမဲ့အဲ့ဒီဝေဖန်မှုတွေညီမတို့စိတ်ထဲမှာထားစိတ်ထဲထားလို့ဘာလို့လဲဆိုတော့ဒါစာကနေပြီးတော့မှပဲသူတို့ဒီဘလို့ခမ်းလဲ Facebook comment မှာပဲသူရေးနိုင်တာလေသူတို့ဗစက်ကနေလည်းမပြောနိုင်ဘူးလေလူကိုယ်တိုင်လည်းမကြုံဘူးဒါမျိုးဝေဖန်မှုကတော့ဒီ Facebook ကနေပဲမြင်ဘူးတယ်တခါမှအပြင်မှာတော့မကြုံဘူးဆိုပေမဲ့အဲ့လို Facebook ကနေပြီးတော့သူတို့ comment ရေးပြီးတော့မှဘလောက်ထိဝေဖန်ပေါ့နော်ဝေဖန်တာတော့ကို့အတွက်တော့အကောင်းပေါ့နော်ဒါပေမဲ့အဲ့လိုမျိုးတချို့ကြလည်းရှုံချရာရှိရဲ့အမျိုးမျိုးပေါ့အမျိုးမျိုးပဲကြုံရတယ်ပေါ့နော်တော်များတော့မနာလိုလို့တော့ထင်တာပဲဆိုတော့သူဘလောက်ပဲဟိုဝေဖန်ပေါ့နော်ကိုကတော့ ACB ပေါ့ဆိုတော့သူတို့ထိုက်တိုက်မပြောရဘဲနဲ့ဒီစားကနေပဲလာပြောနေကြလေဆိုတော့ဒီစားကဘာလုပ်မှာလဲဘာမှမလုပ်လေစားဖတ်ပြီးပြီးတော့လို့ဆိုတော့ဟုတ်တယ်ဆိုတော့အပြင်မှာတော့မကြုံဘူးပဲမဲ့ပေါ့နော်ကြုံလာခဲ့ရင်လည်းပြုံးပြုံးလေးပဲရင်ဆိုင်ဖို့စဉ်းစားထားတယ်အကောင်းဆုံးရင်ဆိုင်ဖို့စဉ်းစားထားပါတယ်ဆိုတော့ဒီခက်ခဲတွေကတော့ဒါညီမတို့ဂီတနဲ့ပတ်သက်ရင်ဒါကဝေဖန်မှုကတော့အခက်ခဲပါပဲဟုတ်ရှိရခက်ခဲရဘလို့မတရားရရှိလဲဆိုတော့ရှိပါရဲ့တို့တို့အဲ့လိုမျိုးတချင်းသွင်းတော့ကအမတရတွေအနည်းဆုံးဆုံးပြောရင်တော့ဒီတချင်းသွင်းတော့ကအမတရပေါ့အဓိကတချင်းသွင်းတော့ဒါအင်တာဗျူးပြန်ရကျော်နေတာပေါ့အမတရကတော့ညဘက်မှာသွင်းတာပေါ့တချင်းသွင်းတော့တချင်းအတန်သွင်းတော့ညဘက်မှာသွင်းတယ်ရိုက်တဲ့နေ့ကျတော့လည်းညဘက်2 နာရီနော်2 နာရီမှာရိုက်နေအောင်ဆိုတော့ပန်တာရအောင်ဖြစ်တော့ပဲအဲ့ကြောင့်မလို့လေသူများ comment နေကြတယ်2ရက်လုံးပဲယောဂဘယ်လိုဖြစ်နေလဲဘယ်လိုဖြစ်နေညွတ်တွေ့အညွတ်မျိုးကိုပြောကြတယ်တကယ်တော့အဲ့လိုပဲများနေရတော့မဟုတ်ဘူးနော်2ရက်လုံးကအိမ်ငိုက်နေရအိမ်ငိုက်နေဆိုပြီးတော့ဟိုရိုက်မဲ့ရိုက်တော့လည်းအမြန်အနှစ်အနှင်ရိုက်လိုက်ရတော့ဆိုတော့လေဟိုညီမလေးအိမ်မှာပဲတွားရိုက်တာဆိုတော့ lighting နေပါရှင်လဲဟိုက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 ိုင်ပြီးတော့ကိုကိုအောက်မှာ lighting ကိုင်တော့ဒီလိုကိုင်တယ်အပွားကိုတော့ insane series ဆိုနေရအဲ့လိုလေအဲ့လိုမျိုးအခက်ခဲတွေရှိပါရဲ့ဖုန်းဖုန်းမီကိုလိုထုံးမီအောက်ကအလင်းရဲ့မျက်နှာကိုပြန်အဲ့လိုမျိုးလေးထုံးရဆူခဲ့ရအောင်နော်အဲ့လိုအမှတရားတွေရှိပါဖီးပြေအဲ့ဒါအမောတို့ညောင်းနေပြီဒီကောင်ကွေးတော့ရုပ်ကိုတိတ်မရင်နီးကြလို့လည်းဖြစ်ရင်ဖြစ်မှာဒါပေမဲ့တချို့ကျတော့လည်းအဲ့လိုမျိုးတိရတိပါရဲ့အဲ့လိုမျိုးပေါ့နော်တိကြတော့လည်းအပြင်သွားရင်တခါလေကြရင်တရအဲ့လိုမျိုးအထင်းနဲ့မတူထင်တယ်အဲ့လိုမျိုးတချင်းနဲ့အပြင်နဲ့ရုပ်မစင်ဘူးလားမသိနော်ပူချောနေရလားမသိစရပါစရပါပူရုပ်ဆိုးလို့ဖြစ်မှာပါโอเคซ่าป่ะแล้วโอเคซ่าโหบลูเปียมเลยไอ้หนูบอกว่าตีรัวจะจะชิ้นแท้มาจ้ะတော့บลูเปียมตะยุบสอนอ่ะสรแล้วไม่ดูอเปญมาจ้ะแล้วกูอ่ะกูปုံมันแม้ตั้วลาลุช้านี่ก็บลูအဲ့မှာဒီကကြတော့လေအပြင်သွားရင်အဲ့လိုမျိုးမျက်နှာတင်းမျက်နှာကြတော့ပေါ့နော်ဘယ်လိုပြောမလဲခက်ချေချေတယ်အဲ့လိုဘယ်လိုအဲ့လိုဖြစ်နေရောအယုတ်တီတာပေါ့အဲ့လိုမျိုးတကယ်တော့တင်းရဲ့စိတ်ကလည်းအဲ့လိုမဟုတ်ဘူးပေါ့နော်မတင်လို့ဆိုတီးဆုံးအဲ့ဒါမှမဟုတ်သူများရဲ့ကြာပြောပါပေါ့နော်အပြင်မှာတွေ့ရတဲ့သူတွေကြတော့သူကတော်တော်ချေတာပဲပေါ့အဲ့လိုပြောကြတဲ့သူတွေတော့ရှိရဲ့ဒါမှမဟုတ်တင်းကကြတော့အဲ့လိုမဟုတ်ဘူးတင်းကကြတော့အဲ့လိုအပြင်သွားရင်ပေါ့ကိုယ့်ဟာကိုယ်မျက်နှာအဲ့လိုမျိုးဘယ်လိုပြောမလဲတီနေရလို့ပဲပြောမှာပေါ့တီနေအဲ့လိုပဲဒါကြောင့်သူများရဲ့မမ်းမီဖြစ်ချင်းဖြစ်မှာပေါ့ဟုတ်ကဲ့